မဒီမိုကရေစီခေါင်းဆောင်ဒေါ်ဆန်းစုကြည်ဟာဥရောပကော်မရှင်ကဖွံ့ဖြိုးရေးဆိုင်ရာမဟာမင်းကြီးမစ္စတာအန်ဒရစ်ပီယဘတ်ကိုဖေဖော်ဝါရီလ14ရက်နေ့မနက်7:00ကနေ 17:00 ခန့်အထိသူမရဲ့နေအိမ်မှာလက်ခံတွေ့ဆုံခဲ့ပါတယ်။အရင်နေ့မတိုင်ခင်မစ္စတာအန်ဒရစ်ပီယဘတ်ဟာသမရဥသိမ်းစိန်အပါအဝင်ပြည်သူ့လွတ်တော်ဥက္ကဋ္ဌဦးရွှေမန်ပညာရေးဝန်ကြီးဒေါက်တာမြအေးမြင့်ထားဝန်ကြီးဦးအောင်မင်းနဲ့ကျန်းမာရေးဝန်ကြီးဒေါက်တာဖေသက်ခင်တို့နဲ့လည်းနေပြည်တော်မှာတွေ့ဆုံခဲ့ပါသေးတယ်။လက်ရှိမြန်မာနိုင်ငံရဲ့တိုးတက်ပြောင်းလဲမှုတွေကိုအားရချင်တတ်မှုရှိပေမဲ့ဒီချက်ပို့ပြီးတော့ကောင်းမွန်တဲ့တိုးတက်ပြောင်းလဲမှုတွေဖြစ်လာဖို့လိုနေသေးတယ်လို့မစ္စတာအန်ဒရစ်ပီယဘတ်ကသတင်းစာရှင်းလင်းပွဲမှာပြောကြားသွားခဲ့ပါတယ်သူဟာသူရဲ့ခရီးစဉ်အတွင်းမြန်မာနိုင်ငံရဲ့ပြည်တွင်းငြိမ်းချမ်းရေးကိစ္စတွေ EU ရဲ့ကူညီထောက်ပံ့ရေးအစီအစဉ်မှာမြန်မာနိုင်ငံကိုလာမယ့်နှစ်နှစ်အတွင်းယူရိုငွေတန်း150ထောက်ပံ့မဲ့ကိစ္စတွေနဲ့ဂျာဖြတ်ရွေးကောက်ပွဲနဲ့ပတ်သက်တဲ့ကိစ္စတွေကိုဒေါက်ဆန်းစုကြည်တမရဦးသိန်းစိန်တို့နဲ့ဆွေးနွေးပြောဆိုသွားခဲ့တယ်လို့သိရပါတယ်ဒေါ်ဆန်းစုကြည်ဟာမစ္စတာအန်ဒရစ်ဘီယဘတ်စ်နဲ့တွေ့ဆုံပြီးနောက်တစ်ဆက်ထဲမှာပဲဂျာမနီနိုင်ငံကစီးပွားရေးဖူးပေါင်းဆောင်ရွက်မှုနဲ့ဖွံ့ဖြိုးတိုးတက်မှုဝန်ကြီးမစ္စတာဒစ်ကနီဘဲနဲ့ပါအဒီနေနေ့လည်း 17 နာရီခန့်ကဆက်လက်တွေ့ဆုံခဲ့ပါတယ်မစ္စတာဂျစ်နီဘဲကလာမယ့်ဂျာဖြတ်ရွေးကောက်ပွဲကမြန်မာနိုင်ငံရဲ့ဒီမိုကရေစီပြောင်းလဲမှုမှာအရေးပါတယ်လို့ကြံရှိနေသေးတဲ့နိုင်ငံရဲ့အကျဉ်းသားတွေလွတ်ပေးဖို့နဲ့တိုင်းနာစည်းလုံးညီညွတ်ရေးကိုဆက်လက်လုပ်ကိုင်သွားဖို့လိုအပ်နေသေးတယ်လို့လည်းသတင်းတောက်တွေကပြောသွားခဲ့ပါတယ်။ As always, our discussions with members of the European Union are very important to us because we look upon them as our allies in the democratic process.ဒေါ်ဆန်းစုကြည်ကလည်းလာမယ့်ဂျာဖြတ်ရွေးကောက်ပွဲသားလွတ်လပ်ပြီးတရားမျှတမှုတွေရှိမယ်ဆိုရင်ရွေးကောက်ပွဲပြီးသွားတဲ့အခါမှာ EU ကနေမြန်မာနိုင်ငံကိုချမှတ်ထားတဲ့စီးပွားရေးပိတ်ဆို့အရေးယူမှုတွေကိုပြန်လည်ရုပ်သိမ်းသွားဖို့စဉ်းစားနိုင်တယ်ဆိုတဲ့အကြောင်းကိုလည်းသတင်းတောက်တွေကအခုလိုပြောကြားသွားခဲ့ပါတယ်ခင်ဗျာ I think that if the run-up to the elections is perfectly free and fair and the voting is free and fair, then it certainly will be time for the European Union to start thinking of lifting some of the sanctions.